စကိုင်းတိုင်းကမ့်ဘလူမြို့နယ်မှာတက်မတော်ကြံစိုက်ပျိုးရေးတပ်ကတိမ့်ဆဲထားတဲ့လေယာမြေတွေမှာဝင်ရောက်ထွန်ရက်ခဲ့ကြတယ်။တောင်သူတွေတဲကတောင်သူ200လောက်ကိုတရားစွဲဆိုထားပြီး24ဦးကိုထောင်ဒဏ်ချမှတ်လိုက်တာကြောင့်ဒီကနေ့တရားစွဲဆိုခံတောင်သူတွေကမန္တလေးမြို့စက်မှုစုံအနီးကအလုသမားလေသမားအရေးခန့်မှမှသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။တရားရင်ဆိုင်နေရတဲ့တောင်သူတွေဟာငှပြောတိုင်းပေကြီးမြေမွန်စတဲ့ကျေးရွာ900ကတောင်သူတွေဖြစ်ကြပြီးတောင်သူတအူးကိုထောင်ဒဏ်3လကနေ9နှစ်ကျော်အထိပြစ်ဒဏ်ကချခံရဖို့ရှိတယ်လို့တရားဆွဲဆိုခံရတဲ့တောင်သူတွေကဒီနေ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်ကျွန်တော်တို့ကဒီဗိုလ်ချုပ်မင်းစောပြောချက်အရာနဲ့စာချုပ်အရာနဲ့ဒီ2013ရာသီကုန်ပြီးစီးတဲ့အပြင်သူကကျွန်တော်တို့ကဒီ2014 3လပိုင်းနဲ့ကြာမှသူကဒီအခုကျွန်တော်တို့လက်ရှိလုပ်နေတဲ့ဒီသားသမားတွေကဘာမှမကြံတော့ဘူးအဲ့တော့ဘာဟိုသူတို့ဒီနေ့နေတိမ့်ဆက်ပြီးမှသူတို့ရဲ့အငုတ်တော်ရှင်းတဲ့အနေထားကိုပဲကျွန်တော်တို့ထေးပြင်တာအဲ့ပုံစံမျိုးကိုသူကသီးနှံဖြည့်ဆည်းပါလို့ဆိုပြီးတော့ကျွန်တော်တို့ကဒီဟာဆွဲဆိုခံတောင်သူတွေကိုအကျိုးစီးပွားဖြည့်ဆည်းမှုပုံမှန်၄နှစ်ခွန်ပိုင်းနဲ့ကျူးလွန်မှုပုံမှန်၄နှစ်ခွန်တို့နဲ့တက်စီကနေသီးစား၅ရက်လောက်ကင်နေတဲ့တောင်သူတွေကတရလိုပြုတရားဆွဲဆိုထားတာဖြစ်ပါတယ်တပ်မတော်ကြံစိုက်ပျိုးရေးတပ်ကတင်ဆက်ထားတဲ့လက်အေးက16000ကျော်လောက်ရှိပါတယ်အဲ့ဒီအထက်အေးက1500ကျော်ကိုပိုရှံမြေအဖြစ်နဲ့ပြီးခဲ့တဲ့2လကျော်လောက်ကတောင်သူတွေကိုပြန်လည်ပေးရခဲ့ပါတယ်လက်ရှိဝင်ရောက်ထွန်ရက်ပြီးတရားဆွဲခံရသူတွေနဲ့ပြစ်ဒဏ်ချမှတ်ခံရတဲ့တောင်သူတွေကလဲပြန်မရသေးတဲ့သူတွေဖြစ်ပါတယ်လက်ရှိနှစ်လအတွင်းတောင်သူ24ဦးကိုထောင်ဒဏ်ချမှတ်လိုက်တဲ့အတွက်တောင်သူတွေကမကျေနပ်တာတွေရှိနေပါတယ်ပုံမှန်၄နှစ်ခွန်တဲ့တရားဆွဲဆိုခံထားတာပေါ့ကျွန်တော်တောင်သူ50ကျော်ရှိတယ်ပေါ့အဲ့တောင်သူ50ကျော်အနည်းမှာကျွန်တော်တို့ခု18ဦးဆိုရင်ကျွန်တော်တို့မနေ့ကထောင်ကျသွားခဲ့ပြီပေါ့ဗျာကျွန်တော်တို့အဲ့ထောင်ကျသွားတဲ့အခါမှာကျွန်တော်တို့ကဒါမတရားဘူးပေါ့ဗျာသူတို့ကမတရားမှုနဲ့ထောင်ချတယ်ပေါ့အဆက်ရှိဦးလဲကျွန်တော်တို့ဒါရှင်းနေကြွယ်နေချိဆက်ပြီးတော့မှရှင်းဆက်ပြီးတော့အယူခံဝင်မှုရရှူခိုင်တရားရုံးမှာအယူခံဝင်မှုရတို့လဲကျွန်တော်တို့လှုပ်ဆောင်နေပြီပေါ့ကျွန်တော်တို့လေသမားတွေကိုဒီလိုပုံမှန်တွေအမျိုးမျိုးတက်ပြီးတော့တရားစွဲတာနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကျွန်တော်အနေနဲ့ဒါတိတ်ဟိုမကျေနပ်ချင်ဘူးပေါ့ဗျာမကျေနပ်ချင်ဘူးဆိုတာကလေသမားနဲ့ခဏဒီကျူးကျော်ဝင်ရောက်ဖြည့်ဆည်းပါတယ်ဆိုတဲ့ပုံမှန်နဲ့လေသမားနဲ့6တိနဲ့လေသမားနဲ့လေးနှစ်ခုနဲ့ဒါကဘယ်ခစ်ဘယ်အချိန်ခါတုန်းကမှဒီလိုပုံမှန်မျိုးတွေအတက်ခံခဲ့ရတာမဟုတ်ဘူးခနေ့ကျွန်တော်တို့ဒီမိုစီနိုင်ငံဖြစ်လာပြီဆိုမှဒီလိုပုံမှန်မျိုးတွေနဲ့ရင်ဆိုင်နေရတယ်ဒါဒီပုံမှန်ကျွန်တော်တို့လေသမားရဲ့ကူညီဆောင်ရွက်ပေးသူတယောက်အနေနဲ့ကျွန်တော်ထက်မှပြီးတောင်ငံတယောက်အနေနဲ့ပြောမယ်ဆိုကျွန်တော်အင်မတန်မှကိုဝင်းနေတယ်တောင်သူတွေနဲ့ပြဿနာဖြစ်ပေါ်နေတဲ့လေယာမြေတွေဟာ1999ခုနှစ်လောက်ကစပြီးတမတော်ကြံစိုက်ပျိုးရေးတက်ကတင်းစီခဲ့တယ်လို့သိရပါတယ်ရှင်